मिंगला न्याजा माशें नेबीरो मोले वदाने जलाविदा न्योजाम उसी थाना मा नराउन सद्दकुने डिजमाला सचावयने न्याको नाइजे इंटोबियने मोले वदा दरिम्यागो दरिम्यावा माशें टीकने न्याने छाव नाइ गोए चे नाइटो याशी गेरे अम्यिसों बुजे म्यागारो नेबीरो मा 30 डिग्री सेल्सियस 86 डिग्री फारेनहाइट चेंगो म्यो मा 33 डिग्री सेल्सियस 67 डिग्री फारेनहाइट ने मंडले म्यो मा 30 डिग्री सेल्सियस 86 डिग्री फारेनहाइट दो फिचा बारे दिगने न्याने 6 नाई ग्वे छे मोले वदा जोरु मा फान या शिदे बों या कपली बिनले बिन टाउ माई ने बिंगला बिनले ओ टाउ माई रो मा टेंग छु ठन नेबी कपली बिनले बिन म्याउ बाई ने चान बिंगला बिनले ओ रो मा टेंग नै गे मा टेंग इते दे फिटो ने बारे म्यमा नै गे बों मा गा रो म्योआ जोंमो डेटा रे मा टेंग नै गे फिटो नेबी चान डेटा रे मा टेंग नै गे मा टेंग इते दे फिटो ने बारे अकु म्यु रे निया रे टेंग नै जी गा रो फिलिपाइन နိုင်ငံကိုဖြတ်ကျော်နေတဲ့တိုင်ဖုန်းမုန်တိုင်းရိုင်းကြောင့်ဖြစ်ပါတယ်။အဆိုပါတိုင်ဖုန်းမုန်တိုင်းရိုင်းဟာအနောက်ဘက်သို့ရွှေ့ရှားလျက်ရှိပါတယ်။ဘင်္ဂလားပင်လယ်အော်အချိန်မှာကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်ထူထန်နေပြီးကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်နှင်းငယ်မှာတိမ်အသင်တွေဖြစ်လို့နေပါတယ်။မြမပင်လယ်ပြင်မှာလိုင်းနှင်းငယ်မှာအသင်တွေရှိပါမယ်။လိုင်းပြင်မှာမြမကံရဲတရှောင်းနဲ့ကန့်လုံပဲလဲပြင်းတော့မှာလေးပေမှာခုနှစ်ပေကန်ရှိနိုင်ပါတယ်မနှက်ပြမော်တယ်ချိန်ဒီခံမှန်းချက်အနည်းငယ်ကတော့ရှမ်းပြည်နယ်မြောက်ပိုင်းမန္တလေးဒေသကြီးမကွေးတိုင်းဒေသကြီးရခိုင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးနှင်းငယ်ရွာနိုင်ပြီးကချင်ပြည်နယ်စကိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းနဲ့ရှေ့ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတင့်အင်းတင့်တင့်ဖြစ်တော့ကစကိုင်းနယ်ဒေသကြီးအောက်ပိုင်းနေပြည်တော်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးနဲ့ AR တိုင်းဒေသကြီးတို့မှာအများအပြားသာရပါမယ်။နေပြည်တော်နဲ့နေတော်အတွက်မနှက်ဖြတ်မော်တယ်ချိန်ဒီမိုးလေဝသချိန်နဲ့ခံမှန်းကြမှာအများအပြားသာရပါမယ်။အနှိမ့်ဆုံးပူချိန်မှာ16ဒီဂရီဆယ်စီယပ်67ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရှမ်းကုန်းမြို့နဲ့နေတော်အတွက်မနှက်ဖြတ်မော်တယ်ချိန်ဒီမိုးလေဝသချိန်နဲ့ခံမှန်းကြမှာလည်းအများအပြားသာရပါမယ်။အနှိမ့်ဆုံးပူချိန်မှာ18ဒီဂရီဆယ်စီယပ်64ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ညီတော်အတွက်မက်ဖြတ်မော်တယ်ချိန်ဒီမိုးလေဝသအခြေအနေခံမှန်းကြမှာတိမ်အထင်တွေဖြစ်တော်မှာမယ်။အနှိမ့်ဆုံးပူချိန်မှာ15ဒီဂရီဆယ်စီယပ်59ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခံမှန်းချက်အနေနဲ့ကတော့စကားနဲ့ဒေသကြီးအထက်ပိုင်းကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာညအပူချိန်များအနည်းငယ်လျော့နေနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။